သင်ငယ်ချားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်အမဲမွားပလချောင်းကျော်မှာဖြစ်ပါတယ်ဒီဟင်းလေးဟာမနက်စာအနေနဲ့ထမင်းစီစံပဲပြုတ်လေးနဲ့တွဲဖက်ပြီးတော့စားသုံးနေဆိုရင်တော့လိုက်ဖက်မှုရှိပါတယ်အမဲသား600ဂရမ်လောက်ကျွန်တော်သုံးပါတယ်အမဲသားကစိတ်သားလောက်တော့အညီနဲ့မပြင်းပေမဲ့ကျွန်တော်ကတော့ရှာလက်ကားလေးနဲ့အနည်းငယ်စေးပါတယ်ရှာလကားရီထည့်ပြီးတော့တိတိကျကျလေးနေပြီးမှရေနဲ့ဆေးချပါတယ်။ဒါမှအသားမှရှိတဲ့ညီနဲ့တချို့ပါသွားမှဖြစ်ပါတယ်။ပြီးသွားရင်အသားတွေကိုရေစစ်ထားပြီးတော့အရသာစားနှက်ပါမယ်။ချစ်ထားဒါမှမဟုတ်ရင်ထောင်းထားတဲ့ဂျင်းကိုကျွန်တော်ကတော့ညှစ်ပြီးတော့ဂျင်းရည်ယူပြီးတော့ထည့်ပါတယ်။ပြီးသွားရင်ရသာတို့စားရဲ့အချို့မုံအနေငယ်လေးထည့်ပြီးတော့နေထားမှဖြစ်ပါတယ်။အချို့မုံမစားရင်တော့ဒီနေရာမှာမထည့်လို့ရပါတယ်ခင်ဗျာ။ပြီးသွားရင်တနအိလောက်နှက်ထားပေးပါနှက်ထားပြီးသွားမှဒီအသားနှက်ထားတဲ့တွေကိုရေကိုအသားမြုပ်ယုံလေးထည့်ပြီးတော့တနအိလောက်ပြုတ်ထားပေးပါရစေပြင်းတော်တဲ့ရွက်တွေကိုရေဆေးပြီးတော့ရေချောင်းအောင်တုတ်ပြီးတော့ချွေထားပါကြက်တွန်နီကို၃လေးလုံးလောက်ကိုပပလေးတွေလှီထားပေးပါမယ်ကြက်တွန်ဖြူကိုလည်းပပလေးလှီထားပေးပါရစေဘလချောင်းချောဖြစ်တဲ့အတွက်ကြက်တွန်အနီနဲ့အဖြူကိုမထောင်မင်းနဲ့အခုလိုမျိုးပပလေးလှီထားပေးပါပြီးသွားရင်စီများများလေးထည့်ပြီးတော့ကြက်တွန်နီတွေကိုစီကြက်ချက်ထားပါမယ်စီကြက်ချက်တဲ့အခါမှာရွှေအောင်ဖြိုဖြိုလေးတန်းလာပြီဆိုတာနဲ့ဆဲထားလိုက်ပါမဟုတ်ဆိုရင်အရင်ကြီးတူသွားနိုင်ပါတယ်ကြက်တွန်နီစီကြက်ချက်ထားတဲ့စီထဲမှာပဲပြင်းတော်တဲ့ရွက်တွေကိုထည့်ပြီးတော့ကြော်ပေးပါပြီးသွားမှကျွန်တော်ကတော့ကြက်တွန်ဖြူစီကြက်ထပ်ပြီးတော့ချက်ပါတယ်စီကြက်ချက်တဲ့အခါမှာထုံးစံတိုင်းမီးအားကိုအသေးဆုံးလေးနဲ့ထားပြီးတော့ချက်ပေးပါအမဲသားတွေပြုတ်တဲ့အခါမှာဆိုရင်ရေခမ်းပြုတ်မှသာဒီအမဲသားတွေရဲ့အနံ့အရသာကအသားထဲမှာဝင်သွားမှဖြစ်ပါတယ်။အကယ်၍ pressure cooker နဲ့ချက်မယ်ဆိုရင်လည်း pressure cooker ထဲမှာလုံးဝကြက်ပြီးသွားရင်ဒီရေတွေအလုံးကိုခမ်းသွားအောင်တော့ပြန်ပြီးတော့လုံးဝမှဖြစ်ပါတယ်။အသားတွေကလုံးဝနူးဤတာပြီဆိုရင်အခုလိုမျိုးဇွန်းလေးနဲ့ခပ်ဖွားဖွားလေးမှွေလိုက်တာနဲ့လုံးဝကျေသွားမှဖြစ်ပါတယ်။ကျွန်တော်ကအမဲသားပြုတ်ထားတဲ့အိုးထဲမှာပဲခုနကကြော်ထားတဲ့စီတွေကိုထည့်ပြီးတော့အမဲသားတွေကျွတ်သွားအောင်ကြော်ပေးမယ်။ဒေဟိုကအနည်းငယ်ကတ်လာတာကြောင့်ကျွန်တော်ကခုနကဒီကြက်တွန်နီစီချက်ချက်ထားတဲ့ဒေဟိုထဲမှာပဲပြန်ထည့်ပြီးတော့အမဲသားတွေကိုခက်မွတ်မွတ်လေးဖြစ်သွားတဲ့အထိကြော်ပေးပါရစေ။အသားနှစ်တုံးကအရသာထည့်ပြီးတော့နှက်ထားတာဖြစ်တဲ့အတွက်အရသာကျွန်တော်ကတော့ထပ်ပြီးတော့မထည့်တော့ပါဘူး။အစေးထုတ်ထားပြီးတော့ညှက်ထားတဲ့ငြုပ်တီးချောက်ထည့်ပါရယ်အဆက်ပို့ပြီးတော့စားခြင်းနဲ့ဆိုရင်တော့ငြုပ်တီးအကြက်မှုတ်ဒီနေရာမှာထည့်လို့ရပါတယ်ပြီးသွားရင်ကြက်တွန်ဖြူကျော်နောက်ပြီးတော့ပြင်တော်သိမ့်နဲ့ကြက်တွန်နေကျော်ကိုထည့်ပြီးတော့မှွေလိုက်တဲ့ဆိုရင်အရသာရှိတဲ့အမဲမွားဗလက်ချောင်းကျော်ကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာအကယ်၍ကိုကအရသာမြည်ကြည့်ပြီးတော့အချို့ငယ်လိုတယ်ဆိုရင်လည်းစိတ်ကြိုက်စားလေးဒါမှမဟုတ်ရင်အရသာမဟုတ်လေးအနေငယ်ထည့်ပြီးတော့မှုဝေးလိုက်လေရပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပဲတင်ငင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးတော့ပါဦးခင်ဗျာတင်ငင်းအားလုံးကျမ်းမာပျော်ရှင်ကြပါစေ bye bye